Okay, TBA ဆက်နေကြလို့ပါတယ်ကျွန်တော်တို့ရှေ့မှာတော့ကတရုတ်နဲ့ပတ်သက်ပြီးတော့ tech နယ်ပယ်တွေမှာတရုတ်ကဘယ်နေရာရောက်နေပြီလဲဆိုတာဘာတွေဖြစ်လာနိုင်လဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ဗီဒီယိုလေးလုပ်ထားတာရှိတယ်ခင်ဗျာမကြည့်ရသေးဘူးဆိုလို့ရှိရင်ဒီဗီဒီယိုလေးပြီးရင်တစ်ချက်ကြည့်လိုက်လို့ရတယ်ဒီဗီဒီယိုမှာကျတော့တရုတ်ဖုန်းတွေအများကြီးတွေကနေမှမထင်ထားဘဲနဲ့ရှေ့ရောက်လာတဲ့ Realme အကြောင်းကိုပြောပြခြင်းတယ်ဆိုတော့ Realme စဝင်လာတော့ကပေါ့နော်မြန်မာနိုင်ငံကိုစဝင်လာတော့ကမှတ်မိသေးတယ်သူက brand သေးလေးပဲရှိသေးတယ်ဘာမှလည်းသိပြီးတော့များများဆဆမရှိဘူးအဲ့ဒီကနေပြီးတော့တဖြည်းဖြည်းနဲ့အခုလက်ရှိအချိန်ကိုပြန်ကြည့်လိုက်ရင်မြန်မာနိုင်ငံကိုဝင်လာခဲ့တဲ့ brand တွေထဲမှာနေရာရမြန်တဲ့အထက်မှာ Realme ကတော်တော်လေးတည်တာတယ်ဟို global ဘက်ကတော့တက်တက်ပေါ့နော်အဲ့ဒါတော့ပြီးမှဆက်ပြောမယ်အခုဒီ local market ထဲမှာမြန်မာနိုင်ငံ market ထဲမှာကျတော့သူ့ရဲ့ပရိသတ်နဲ့သူဖြစ်လာတဲ့ brand တစ်ခုဆိုတော့ဘယ်လိုဖြစ်ပြီးတော့ဒီနေရာကိုရောက်လာတာလဲအဲ့ဒါတော့မသိလိုက်တဲ့သူတွေရှိကောင်းရှိလိမ့်မယ်အဓိကကတော့သူတို့ product တွေကပဲစကားပြောသွားတာဗျ Realme ကမြန်မာနိုင်ငံကိုတွင်းတဲ့အထဲမှာသူက price to performance ကောင်းတဲ့ brand သူ့ရဲ့ညီနောင်တွေဖြစ်တဲ့ Oppo တို့ Vivo တို့ကနေပြီးတော့မတူဘဲနဲ့ခွဲထွက်လာပြီးတော့ဒီ global market ထဲမှာနေရာတစ်ခုယူလာနိုင်ခဲ့တဲ့ brand ဆိုတာတော့သိကြလိမ့်မယ်ဒီ brand တစ်ခုပေါ့နော်အထူးသဖြင့် phone brand တစ်ခုဆိုတာ global မှာနေရာရဖို့ကမလွယ်ဘူးဟိုမဖြစ်နိုင်တဲ့လောက်ထဲမှာဟိုပါတယ်ပေါ့နော်ဒီလောက်အချိန်တူတွင်းမှာဒီလောက်မြန်မြန်ရဖို့ဆိုတာတော်တော်မလွယ်တဲ့ကိစ္စအခုဆိုလို့ရှိရင်အချိန်တူလေးတွင်းမှာပဲသူတို့အကြီးကြီးဖြစ်လာတယ်နိုင်ငံတော်များမှာလည်း market share တွေများလာတယ် Google နဲ့ Kantar နဲ့ပေါင်းပြီးတော့လုပ်ထားတဲ့ Kantar Brand Z Chinese Global Brand Builder 2022မှာလည်း Realme က top 50ထဲမှာပါလာပြီအဲ့ဒါလည်းမဟုတ်သေးဘူး Best Newcomer for Balanced Growth လို့ခေါ်တဲ့ Special Award လေးပါသူကရလိုက်သေးတယ်ဆိုတော့ Realme ကအဲ့လောက်ထိဘာဖြစ်လို့မြန်မြန်တိုးတက်လာလဲသူ့ရဲ့ brand strategy ထဲမှာဘာတွေမှန်ခဲ့တာလဲဆိုတာနဲ့ဘာတွေဆက်ဖြစ်လာမလဲဆိုတာတော်တော်လေးခံမှန်းမှုကောင်းတဲ့ topic တစ်ခုဖြစ်လာတယ်ပထမဆုံးတစ်ခုအနေနဲ့ကတော့အရှိတုန်းကပြောခဲ့သလိုပဲ price to performance ဘိုင်းမှာတော်တော်လေးမိုက်တယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီ Redmi ဖုန်းတွေနဲ့ price to performance ကိုရှင်နိုင်တဲ့ brand ဆိုလို့ Realme လောက်ပဲရှိတယ်ဥပမာအဖြစ်အရင်တုန်းကဆိုရင်ဗျာ Snapdragon 710 သုံးထားတဲ့ Realme 3 Pro ကို official global price ကိုမှ3,200 ဝန်းကျင်လောက်ပဲရှိတယ်အဲ့ဒီတုန်းကသူတို့ရဲ့ပြိုင်ဘက်ဒီ Redmi Note 7 Pro China က Snapdragon 675 ကိုသုံးထားတယ်ဈေးလက်သိမကွာဘူးဒုတိယတစ်ခုအနေနဲ့ကကျတော့ Realme ကကိုယ်တိုင်ရောင်းချင်တဲ့ price range တွေမှာဘာလို့ဦးစားပေးရမလဲဆိုတာကိုသူတို့ကောင်းကောင်းသိတယ်လူငယ်ကို target ထားတဲ့ brand တစ်ခုအနေနဲ့ထွက်လာတဲ့ Realme ကသူတို့ရဲ့ဖုန်းတွေကိုဒီ fashion ကျတဲ့ design လှတဲ့ဖုန်းတွေအနေနဲ့ထုတ်ပြီးတော့အခြားရေးပါတဲ့ display တွေ camera တွေ fast charging တွေကိုလည်းသူတို့ဦးစားပေးတယ်ကျွန်တော်မှတ်မိတော့ဆိုရင် 60Hz ကနေ 90Hz ကိုအကူပြောင်းနေမှလည်းအစောဆုံး brand တွေကတခုတတိယတစ်ခုက Realme ကသူတို့ရောင်းမဲ့ market ကိုတိတိကျကျသတ်မှတ်ထားတယ်လက်ရှိဗျာအိန္ဒိယမှာဆိုလို့ရှိရင် Samsung ရယ် Xiaomi ရယ်ပြီးရင် Realme ကတတိယ market share အများဆုံးပဲမနှစ်ကတော့ကပေါ့နော် global chip shortage ဖြစ်တဲ့အချိန်မှာ Realme က Qualcomm စီကနေပြီးတော့ chip တွေဝယ်ရမယ့်အစားဒီ Shanghai က manufacturer တစ်ခုစီကနေပြီးတော့ chip တွေဝယ်ပြီးတော့ India market အတွက် handset model အသစ်တွေဆက်ထုတ်နေတယ်အဲ့ဒီ move က Realme ကို India market မှာတတိယနေရာကိုရောက်လာဖို့အတွက်တွန်းအားတစ်ခုဖြစ်စေခဲ့တယ်ပေါ့နော် India လိုမျိုးသူကဒေါ်လာ200အောက်ဖုန်းတွေဝယ်လို့အရင်များတဲ့နေရာမှာ price to performance ကောင်းကောင်း battery ခံပြီးတော့ fast charging ပါတဲ့ဖုန်းတွေကိုအဓိကထားပြီးတော့ရောင်းခဲ့တာသူတို့အောင်မြင်ခဲ့တဲ့အကြောင်းရင်းတွေကတစ်ချက်အဓိကကတော့အဲ့ဒီဈေးဝန်းကျင်မှာလူအများဆုံးလိုချင်တဲ့တည်တာတဲ့ feature တွေကိုပို့ပြီးတော့အာရုံစိုက်ခဲ့တာမျိုးကြောင့်ဆိုလို့ရှိရင်လည်းဟုတ်တယ်ပြီးတော့နောက်တစ်ချက်က marketing ဘိုင်းမှာလည်းသူက social media ကိုအဓိကသုံးတယ်ဒီ traditional marketing ဆိုတာထက်ပေါ့နော်ပို့ပြီးတော့လူငယ်ဆန်တယ်ပေါ့ Realme ရဲ့ social media profile တွေမှာဆိုလို့ရှိရင် post တွေ tweet တွေ review တွေနဲ့အများနဲ့ active ဖြစ်နေတယ်ဖုန်းတွေမထွက်ခင်မှာလည်းအများနဲ့ customer တွေနဲ့ industry အောင်လုပ်ထားတယ် reviewer influencer တွေကိုလည်း unboxing တွေ review တွေလုပ်ဖို့အတွက်အများနဲ့ unit တွေပို့တယ်မြန်မာနိုင်ငံမှာဆိုလဲတော်တော်များများသော model အသစ်တွေဆိုရင်တခြားနိုင်ငံတွေနဲ့နီးတူဒါမှမဟုတ်တခြားနိုင်ငံထက်တောင်နည်းနည်းစောပြီးတော့လုပ်ပေးခဲ့တာမျိုးလေးတွေရှိခဲ့တယ်ငကိုကလေးက price to performance ကောင်းတဲ့ brand တစ်ခုဖြစ်နေပြီးသားဟိုမှာ media coverage ကောင်းတာကလည်း Realme အနေနဲ့လူသိများလာတာမျိုးလည်းပါတယ်ဆိုတော့ Realme ကသူတို့ဆုံးဖြတ်ချက်ချပြီးတော့လုပ်ခဲ့တဲ့ဟာတွေအကုန်လုံးနှီးပါးကအဖက်တင်တယ်အရာထင်တယ်လို့ပြောရမှာပေါ့နော်သူတို့စပြီးတော့ထွက်လာတော့ငါနဲ့ရှင်လိုက်ရင်အခုကတိုးတက်လာတယ်လူတွေစိတ်ဝင်စားလာတယ်အသုံးဝင်မဲ့ထင်တာတွေကိုသူတို့ like လုပ်ကြည့်တယ်ထည့်ပေးကြည့်တယ် software ဆိုလို့ရှိရင်လည်းသုံးနေသူတို့သဘောကျကြတာများလိမ့်မယ်လို့ကျွန်တော်ယူဆတယ်အဓိကသူတို့ view site တဲ့အပိုင်းနေနဲ့သူတို့ fan တွေတော်တော်များများနေရကွက်တိဖြစ်နေတယ်ဆိုတော့ Realme fan တွေကဖုန်းသစ်ထွက်လာလို့ရှိရင်စိတ်ဝင်စားကြတယ်တော်တော်များများလည်း upgrade လုပ်ကြတယ်
ကိုရီစီကိုတော့မှ review လာတောင်းကြတာမျိုးရှိတယ်ဗျာဆိုတော့အဲ့ဒါကိုကြည့်လို့ရှိရင်ဒါ brand PC လေးမဟုတ်တော့ဘူးဆိုတာအတိအကျစေတယ်ပေါ့နော်ဖုန်းတွေနဲ့ပတ်သက်လို့ပြောရမယ်ဆိုရင်အခုလည်းတော်တော်သူတို့ရောင်းနေတဲ့ Realme C30 လိုမျိုးဖုန်းမျိုးဆိုလို့ရှိရင်ဈေးသက်သာတဲ့ဘက်ကိုဦးစားပေးထားတယ်ဆိုတော့ဖုန်းကိုဖုန်းလိုပဲတာမန်လောက်ပဲသုံးနေတဲ့သူတွေအတွက်ရေးချယ်စရာဖြစ်တယ်ထုံးစံတိုင်းပဲသူတို့မလျှော့ဘဲနဲ့ဆက်ထိန်းထားတာသူတို့ရဲ့ဖုန်းဒီဇိုင်းဘာလို့ဆိုဈေးသက်သာတဲ့ဖုန်းတစ်လုံးကရုပ်ဆိုးစရာမလိုဘူးဗျာဆိုတော့ဖုန်းကိုအရန်ကောင်းတာမလိုဘူးတာမန်သုံးလုံးလောက်ပဲဆိုတဲ့သူမျိုးအတွက်ကဒီလို product တွေကို Realme ကထုတ်ပေးတယ်မြန်မာပြည်ထဲကိုသွင်းပေးတယ်ဒီမှာရွေးချယ်စရာပိုရတယ်အဲ့ဒါကောင်းနေတဲ့အချက်ပဲပြီးတော့ခင်ဗျားတို့သတိထားမိလားတော့မသိဘူး Realme ကဒီတခြား brand တွေလောက်ဖုန်းတွေအများကြီးမရှိဘူးဒီကိုသွင်းတာဆိုလို့ရှိရင်လည်းအခု C30 C35 တို့လိုမျိုး C series တွေရှိမယ်နံပါတ်တွေနဲ့ထွက်တဲ့ Realme 9တို့လိုဖုန်းမျိုးရှိတယ် Global မှာကျတော့ဒီတဲ့ပုံများတဲ့ model တွေရှိတာပေါ့ဗျာRealme GT series တို့ Narzo တို့ Q series တို့ဘောင်းလုံးရှိတယ် GT series တွေဆိုရင်တော်တော်မိုက်တဲ့ထဲမှာပါတယ် Realme fan မဟုတ်ဘူးဆိုရင်တော့မှစိတ်ဝင်စားစရာကောင်းတဲ့ဖုန်းသူက GT2 ဆိုလို့ရှိရင် flagship ဖုန်းတစ်လုံးအနေနဲ့မိုက်တယ်တခုရှိတာကအဲ့ဒါတွေကမြန်မာနိုင်ငံကိုတရားဝင်မဝင်ဘူးနောက်ပိုင်း Realme ကသဘောကောင်းရင်တော့သွင်းပေးမှာပေါ့ပြီးတော့ Realme နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဂျားဖြတ်ပြီးတော့ကြီးကျူးခြင်းတဲ့အပိုင်းပေါ့နော် personally ပြောခြင်းတဲ့အပိုင်းကသူရဲ့ software Realme ဖုန်းတွေကဒီ Android ပုံကို Realme UI အုပ်ထားတယ်ဆိုပေမဲ့သူကအရင်လုံလုံကျူးကျူးလုပ်ထားတာမျိုးမဟုတ်ဘူးတော်တော်လေးရှင်းတယ်တော်တော်လေးပေါ့တယ်ဆိုလိုချင်တာအလွန်အမင်းနေမလုပ်ထားဘူးဗျာဖုန်းကိုသုံးရတာပို့ပြီးတော့တော်တော်လေးလက်ဖြစ်တယ်လို့ခံစားရတယ် pure Android ကိုသုံးမှုတဲ့သူဒါမှမဟုတ် Google Pixel သုံးမှုတဲ့သူဆိုလို့ရှိရင် Realme UI ကိုလက်ခံလို့ရတယ်ဆိုတာအသေးချာတော့ပဲကျွန်တော်တို့ကိုယ်တိုင်က customize လုပ်ရတာကိုအားတဲ့တဲ့သူတွေမဟုတ်တဲ့အခါကျတော့ stock experience ဒါမှမဟုတ်ရိုးရှင်းတဲ့ဟာမျိုးပို့ပြီးတော့သဘောကျတယ်ဒါကဂျားပြတ်ပေါ့နော်လမ်းကြုံနေဝင်ပြောတာဆိုတော့ဗီဒီယိုရှင်းမှာတော့ငါပြောခဲ့သလိုမျိုးပဲ Realme ကအချိန်နည်းနည်းလေးအတွင်းမှာ local ထဲမှာနေရာရလာသလို global မှာလည်း fan base ကတော်တော်ကြီးလာတယ်အဓိကပြည်တွင်းမှာရွေးချယ်စရာတစ်ခုအနေနဲ့ Realme ရှိနေတာကောင်းတယ်ဒါပေမဲ့ပို့ပြီးတော့ညှို့လင်းစရာလေးတွေလည်းတော့ရှိတာပါနော်ခုနကတော့ငါပြောခဲ့သလိုမျိုးလက်ရှိ series တွေထက်ပို့ပြီးတော့ premium ဖြစ်တဲ့ဟာပို့ပြီးတော့ performance ကောင်းတဲ့ဟာတွေလည်းဆက်သွင်းလာလိမ့်ဦးမယ်ဆိုရင်ဒီက fan တွေကလည်းသဘောကျလိမ့်မယ်လို့မြင်တယ်လက်ရှိအနေနဲ့ကတော့ဈေးတွေကမငြိမ်ဟိုဟာတွေတက်ဈေးတွေဈေးတက်ဗာဈေးတက်ဆိုတော့ချက်ချင်းတော့ရောက်လာအောင်မယ်လို့တော့မထင်ဘူးတေချာတာတော့ Realme ကသူတို့သတ်မှတ်ထားတဲ့အတိုင်းဆိုလို့ရှိရင် product နည်းနည်းနဲ့ဒီတက်ပိုကောင်းအောင်ဒီ product တွေကိုပဲပို့ပြီးတော့အာရုံစိုက်ပြီးတော့ user အများစုလိုချင်တဲ့ဟာနဲ့ဈေးကွက်နဲ့ကိုက်မဲ့ဟာမျိုးတွေပဲသူတို့ပို့ပြီးတော့ဦးစားပေးထုတ်မယ်ဆိုတာမျိုးကို plan ထားတယ်လို့ပြောတယ်သူက local မှာလည်းပို့ပြီးတော့ကောင်းအောင်လုပ်မယ် global မှာလည်းဒီတက်ပို့ပြီးတော့ influence ရှိတဲ့ brand တစ်ခုဖြစ်အောင်လို့သူတို့အားစိုက်နေတယ်လို့ပြောတယ်အဲဒါကြောင့်ခုနကပြောခဲ့သလိုမျိုး GT series တွေလိုမျိုး top of the line flagship phone တွေကို Realme ကထုတ်နေတာကောင်းတာတစ်ခုကသူတို့စီမှာဗျာ flagship တွေလည်းရှိနေတယ်ဆိုတဲ့အချက်ပဲနောက်ပိုင်းကျလို့ရှိရင်အချိန်မျိုးဒီကိုရောက်လာနိုင်တယ်လောလောဆယ် Realme ကခင်ဗျားတို့ကိုစောင့်ကြည့်နေတာဆိုတော့ခင်ဗျားတို့နေနေရအောင် Realme ကိုဘာတွေပြန်ပြီးတော့စောင့်ကြည့်နေလဲသူတို့သွားနေတဲ့လမ်းကြောင်းသူတို့ထုတ်နေတဲ့ပစ္စည်းတွေခင်ဗျားတို့ဘယ်ဘက်မှာအားရပြီးဘယ်ဘက်နေမှာအားမရတာမျိုးရှိလဲအောက်က comment တွေမှာထုံးစံနဲ့ဝင်ရောက်ဆွေးနွေးညှိနှိုင်းပေးတော့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့